န်းရင်ဆိုင်ရာမှာခက်ခဲတွေရှိနေတဲ့အခြေခံလူဒန်းစားတွေကိုတရားဥပဒေလွှမ်းမိုးမှုရှိစေဖို့အပြင်ငွေကြေးဆိုင်ရာထောက်ပံ့ပေးမှုတွေနဲ့စိတ်သက်ခွန်အားတွေပါကူညီပေးသွားမှာဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာဥပဒေထောက်ကူပြုသူများကွန်ရက်ရဲ့အဖွဲ့ဝင်ဒေါက်ကင်သန်းထွေးကပြောပါရယ်ဧပြီလ9ရက်နေ့ကရန်ကုန်မြို့ New Era Hotel မှာပြုလုပ်တဲ့အရက်ဘတ်ဥပဒေဆိုင်ရာလှုပ်ရှားသူများကွန်ရက်စတင်ပေးဆက်တဲ့အခမ်းအနားမှာအခုလိုပြောဆိုခဲ့တာပါဥပဒေနဲ့ပတ်သက်လို့ဘာအမှုဖဲလာလာငွေကြေးတပြားတစ်ချက်မှကုန်ကြစရာမလိုဘူးဆိုပြီးတော့ကျွန်တော်တို့ကအဲ့ဒီအနေထားတမျိုးနဲ့ဖန်တီးပြီးတော့အခမဲ့ရှိနေလိုက်ပါပေးပါဆိုပြီးတော့စောစောတုန်းကဖိုင်ရတာနဲ့ဖွဲ့ချိန်ဆက်တယ်။နောက်တစ်ခုကလည်းဒီကျွန်တော်တို့ပရလီဂယ်တွေကိုလည်းရိုးရိုးစီအဆိုဘွားကနေပြီးတော့ဥပဒေကိုမားလေကျွမ်းကျင်အောင်ကျွန်တော်တင်နန်းနေထပ်ထပ်ပြီးတယ်ပြီးတော့လူလူကြားထဲမှာပြဿနာဖြေရှင်းနည်းလေးကိုတင်နန်းနေထပ်ထပ်ပြီးပြီးတော့မှသူတို့ capacity ကိုမြင့်ပြီးတော့မှကျွန်တော်တို့ကဒီဟာတွေပေါ့နော်လှုပ်ပေးဖို့ဆိုတော့ရည်ရွယ်ချက်တွေထားထားပါတယ်အဲ့ဒီအတိုင်းလေအခုသွားနေတယ်တိုင်းနယ်ပြည်နယ်အသီးသီးမှာဖြစ်ပေါ်နေတဲ့တရားဥပဒေစိုးမိုးမှုမရှိတဲ့ကလေးတငယ်ဆိုင်ရာအကြမ်းဖက်မှုတွေ၊ကြားမခွဲခြားဆက်ဆံမှုဆိုင်ရာအခန်းကဏ္ဍတွေ၊နေရာပြဿနာတွေပြီးငင်းငယ်ရင်းနဲ့ပတ်သက်တဲ့ခန်းကဏ္ဍတွေကိုပါကူညီဖြေရှင်းဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ပြောပါရယ်။တိုင်းနယ်ပြည်နယ်မှာရှိတဲ့ဒီကလေးတငယ်နဲ့ပတ်သက်တဲ့ပြဿနာတွေရှိတယ်။ဒီမှာမောတငယ်မတိုင်းဘူးပုံစံမျိုးနဲ့တော့အမျိုးသမီးခန်းကဏ္ဍတွေပါဝင်နေတော့ငင်းငယ်ရင်းနဲ့ပတ်သက်တဲ့ခန်းကဏ္ဍတွေပါတယ်။နောက်တစ်ခါကြောက်လို့ရှိရင်တို့ရောပါပဲဒီနေရာပေါ့နော်။ဒီကောင်ကနေရာ case တွေပေါ့နေရာနဲ့ပတ်သက်တဲ့ခက်ခဲတွေအားရရှိတယ်ပေါ့နော်။တက်ဆိုင်ရာခန္ဓာတည်တည်မှာပါတယ်ပေါ့နော်။အဲ့ဒီတက်ဆိုင်ရာခန္ဓာတည်တည်မှာရှိတဲ့ပြဿနာတွေအကုန်လုံးကိုကျွန်တော်တို့ဒီမှာရှိတဲ့ဥပဒေထောက်ကူပြုရတက်ဆိုင်ရာဥပဒေပညာရှင်တွေနဲ့ပူးပေါင်းပြီးတော့နော်။ဒီကောင်ကျွန်တော်တို့ကကြည်လျောင်ပေါ့နော်။တရားနဲ့တရားပြည်ခံလို့ဖြစ်ရှင်းဆောင်ရွက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာဥပဒေထောက်ကူပြုသူများကွန်ရက်ကိုအရက်ဘတ်ဥပဒေပိုင်းဆိုင်ရာတက်ကြွလှူရှားသူ200ကျော်ပါဝင်မှာဖြစ်ပြီးလက်ရှိအဲ့ဒီအဖွဲ့ထဲမှာပါဝင်တဲ့သူတွေကိုဥပဒေပိုင်းဆိုင်ရာသင်တန်းတွေနဲ့ဤပညာသင်တန်းတွေပေးပြီးဆောင်ရွက်နေတာလည်းဖြစ်ပါတယ်ရှင်။